အားလုံးကိုမင်္ဂလာရှိသောနံနက်ခင်းလေးဖြစ်ပါစေလို့ The Life Ministry ကနေပြီးတော့နှုတ်ခွန်းဆက်သလိုက်ရပါတယ်။ကျွန်တော်တို့ကကျေးဇူးတော်ကြောင့်ဖခင်သခင်ရဲ့ဂရုဏာကျေးဇူးကြောင့်ကျွန်တော်တို့2023ခုနှစ်ကိုဝင်စားလာတာဆိုရင်တလနီးပါးရှိလာပါပြီ။ဒီလိုအချိန်မှာကျွန်တော်တို့ကခွန်အားယူဖို့ရန်အတွက်ပြင်ဆင်ထားသောနှုတ်ကပတ်တော်လေးကမပြောင်းလဲသောထာဝရဘုရားဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်။ဒီနှုတ်ကပတ်တော်ကိုခွန်အားယူဖို့ရန်အတွက်ကျွန်မအခြေပြုထားသောကျမ်းပိုက်ကလေးကတော့မာလခိအနာဂတ်တိကျမ်းအခန်းကြီး3အငယ်6ဖြစ်ပါတယ်။ငါသည်ထာဝရဘုရားဖြစ်၏ပြောင်းလဲခြင်းမရှိထို့ကြောင့်ယာကုပ်အမျိုးသားတို့သင်တို့သည်ဆုံးရှုံးခြင်းသို့မရောက်ကြ။နောက်တစ်ခေါက်လောက်ပြန်ပြီးဖတ်ပါမယ်။ငါသည်ထာဝရဘုရားဖြစ်၏ပြောင်းလဲခြင်းမရှိထို့ကြောင့်ယာကုပ်အမျိုးသားတို့သင်တို့သည်ဆုံးရှုံးခြင်းသို့မရောက်ကြ။မာလခိအနာဂတ်တိကျမ်းအခန်းကြီး3အငယ်6ဖြစ်ပါတယ်။အဲ့တော့ပထမစာအကြောင်းလေးကိုကြည့်ပြီးတော့ခွန်အားယူမယ်ဆိုရင်တော့ထာဝရဘုရားကပြောင်းလဲခြင်းမရှိလို့ကိုယ်တိုင်နှုတ်ကနေမှွက်တဲ့အခါမှာကျွန်တော်တို့ယုံကြည်သူညီကိုမောင်နှမအားလုံးကလည်းတညီတညွတ်တည်းဝန်ခံလက်ခံလိမ့်မယ်လို့ကျွန်မအဲ့ဒီလိုမျိုးပဲယုံကြည်ပါတယ်။ဘာဖြစ်လို့လဲဆိုတဲ့အခါမှာသာရဘုရားကသစ္စာရှင်ဖြစ်တယ်၊ဖြောင့်မတ်သောဘုရားဖြစ်တယ်၊မေတ္တာရှင်ဖြစ်တယ်၊ကယ်တင်ခြင်းစုကြည်စုကိုလူတိုင်းကိုရစေသောသာရဘုရားဖြစ်တယ်ဘယ်တော့မှမပြောင်းလဲဘူးဆိုတာကျွန်တော်တို့ကယုံကြည်လက်ခံပါတယ်။သို့တော်လည်းဒုတိယအကြောင်းကလေးကိုဖတ်ရတဲ့အခါမှာစိတ်ထဲမှာဘယ်လိုခံစားမိသလဲဆိုလို့ရှိရင်ယာကုပ်အမျိုးသားတို့သင်တို့ဒီဆုံးရှုံးခြင်းတို့မရောက်ရကြလို့ပြောတဲ့အခါမှာဘုရားသခင်ကသတ်မှတ်ထားပြီးသားပေါ့နော်။ဣသရေလလူမျိုးဟုတ်လားယာကုပ်အမျိုးစသည်ဖြင့် तू ကတကယ်ကို specific တကယ်ကိုတိကျတဲ့လူတွေကိုပဲရွေးကောက်ခြင်းလာမလားအဲ့ဒီလိုမျိုးစိတ်ထဲမှာခံစားရတယ်။နောက်တစ်ခုကတော့ဗာလဲဆိုတဲ့အခါမှာမာလခိအနာဂတ်တိကျမ်းအခန်းကြီး1အငယ်2နဲ့3ကိုဖတ်တဲ့အခါမှာလည်းနော်အေးသောသည်ယာကုပ်၏အကူဖြစ်သည်မဟုတ်လားသို့တော်လည်းယာကုပ်ကိုငါချစ်၏အေးသောကိုငါမုန်း၍သူနေသောတောင်တို့ကိုလွင်ပြင်ဖြစ်စေမည်သူအမွေခံရမည်ကိုမြေကွေးတို့၌အပ်လေပြီးဟုသာရဗျာမိန့်တော်မူ။ဒီကျမ်းစကားအရာဆိုတော့အင်မတန်မှရှင်းတယ်။ယာကုပ်ကိုချစ်တယ်၊အေသောကိုမုန်းတယ်ပေါ့နော်။ဆိုတဲ့အခါမှာမုန်းတယ်ဆိုတဲ့စကားကိုတော့ဘယ်သူမှမကြိုက်ဘူးပေါ့နော်။ဘယ်သူမှမကြိုက်ဘူးအဲ့လိုမျိုးမုန်းတယ်လို့ပြောတဲ့အခါမှာလက်မခံဘူးပေါ့နော်။လူတိုင်းကချစ်ချင်းမြတ်တာကိုပဲလက်ခံလို့တယ်။အထူးသဖြင့်ကတော့ဟာသာရဗျာကအပြစ်သားတွေကိုတောင်မှချစ်ပြီးတော့ဘာကြောင့်မလို့ယာကုပ်ကိုမုန်းရတာလဲလို့အဲ့ဒီလိုမျိုးစောတကတက်เสียရှိပါတယ်။သို့တော်လည်းဒီအနာဂတ်တိကျမ်းကိုအနက်အဓိပ္ပာယ်ဖွင့်တော့ကျမ်းပြုတ်စရာတွေကဘယ်လိုမျိုးပြောထားလဲဆိုတော့ဒီမုန်းတယ်ဆိုတဲ့အရာကဒီသုံးလုံးနဲ့ဝေါ်ဟာရကပေါ့နော်သူကအချစ်ခံရခြင်းတဲ့ယော့တာပေါ့နော်မုန်းတယ်လို့ပြောရခါမှာအနှုတ်လက္ခဏာဆောင်တော့မုန်းမဟုတ်ပဲနဲ့သူကဒီဟိုချစ်တဲ့နေရာမှာနည်းနည်းလေးယော့ပြီးချစ်တယ်ပေါ့သူ့ရဲ့သူ့မှာဟိုစာနေရာပေးထားတဲ့အချိန်ပေးထားတယ်ပေါ့နော်ပြန်လှည့်လာနိုင်အောင်ပြန်ပြီးတော့အကောင်းဆုံးအမှုကိုပြုနိုင်ဖို့အတွက်နေရာပေးထားတယ်ဆိုတဲ့အကြောင်းအရာတွေကိုတွေ့ရပါတယ်အဲ့တော့ဒီအနာဂတ်တိကျမ်းအခန်းမာလခိအနာဂတ်တိကျမ်းအခန်းကြီး1အငယ်2နဲ့3ထဲမှာပါတဲ့မုန်းငယ်ဆိုတဲ့ဝေါ်ဟာရကဘယ်အရာနဲ့လဲတူသေးလဲဆိုလို့ရှိရင်ကပ္ပဝုကျမ်းအခန်းကြီး29အငယ်31ထဲမှာပါဝင်တဲ့လေအာသည်အမုန်းခံရသည်ကိုသာရဘုရားသိမြင်၍သားဖွားရသောအခွင့်ကိုပေးတော်မူ၏ဒီနေရာမှာလဲအမုန်းခံရတယ်ဆိုတဲ့မုန်းငယ်ဆိုတဲ့ဝေါ်ဟာရအခုနရာအေးသောကိုမုန်းငယ်ဆိုတဲ့ဝေါ်ဟာရနဲ့အတူတူပဲပေါ့နော်သုံးထားတဲ့အသုံးနှုန်းကအတူတူပဲပြောချင်တာကဘာလဲဆိုတော့ဒီရှိရင်းဆိုအမျိုးမိမ့်မထက်ကိုချစ်ရတဲ့ဇနီးထက်ယော့ပြီးတော့အချစ်ခံရတယ်ဆိုတဲ့အနက်အဓိပ္ပာယ်ပေါ်လွင်ပါနောက်တစ်ခုကတော့ရှင်လူကာခရစ်ဝင်အခန်းကြီး14အငယ်26ထဲမှာဒါကတော့သခင်ယေရှုကိုယ်တိုင်မိမ့်မွက်ထားတဲ့စကားဖြစ်ပါတယ်အကျဉ်သူသည်ငါ့ထံသို့လာ၍မိဘသားမယားညီအကိုမောင်နှမတို့ကို၎င်းထိုမြမကမိမိအသက်ကို၎င်းမမုန်းထိုသူသည်ငါ့တပည့်မဖြစ်ရာလို့အတိအလင်းသခင်ယေရှုကမိမ့်မွက်ထားပါတယ်အဲ့တော့အဲ့ဒီစကားလေးကိုကြားရတဲ့အခါမှာသခင်ယေရှုရဲ့နေသံကနည်းနည်းမာတယ်လို့စိတ်ထဲမှာခံစားရတယ်သို့တော်လေဒီနေရာမှာသခင်ယေရှုကဘာကိုပြောချင်တာလဲဆိုမိမိကိုယ်ကိုမိမိချစ်တာထက်ဖခင်သခင်ကိုပို့ပြီးတော့ချစ်ဖို့ရန်အတွက်ဖြစ်တယ်လို့အဲ့ဒီလိုမျိုးတွေ့ရပါတယ်ဆိုတဲ့အခါမှာအခုနကျွန်မတို့စဉ်းစားဆင်ခြင်နဲ့ဟုတ်လားယာကုပ်အမျိုးသားတို့သင်တို့ဒီဆုံးရှုံးခြင်းတို့မရောက်ရလို့ပြောတဲ့အခါမှာဘယ်လိုအခြေအနေထဲမှာဆုံးရှုံးခြင်းတို့မရောက်ရတာလဲဆိုတဲ့အခါမှာကျွန်တော်တို့အငယ်ငါးကိုဖတ်တဲ့အခါမှာမာလခိအနာဂတ်တိကျမ်းအခန်းကြီး3အငယ်ငါးကိုဖတ်တဲ့အခါမှာသင်တို့ကိုစစ်ကြောစီရင်ခြင်းကငါပြုမိပြုစားတတ်တော်သူသူ့မယားကိုပြစ်မှားတော်သူမှန်မှန်သောချိန်ဆိုခြင်းကိုပြုတော်သူသူ့ငါးကိုအခမပေးဘဲညှင်းဆဲတော်သူမိဘမရှိသောသူငယ်နှင့်မုတ်ဆိုးမကိုညှင်းဆဲတော်သူဧည့်သ
တယ်ကိုမတရားသဖြင့်စီရင်တော်သူငါ့ကိုမကြောက်ရွံ့တော်သူတို့တဖန်၌ငါသည်နှင်မြန်သောတတ်သိဖြစ်မည်ဟုကောင်းကင်ဘုရားရှင်သာရဗျာမိန့်တော်မူ၏အဲ့တော့ယာကုပ်အမျိုးသားတွေကဘလို့နေရာမှာအသက်ရှင်နေရလဲဆိုလို့ရှိရင်ပြုစားတတ်တဲ့သူတွေနော်သူ့မယားကိုဖြစ်မားတဲ့သူတွေပြီးရခါမှာခါလဲသူငါ့ကိုအခမပေးဘဲနဲ့နှင်းဆဲတဲ့သူတွေမိဘမရှိတဲ့သူတွေကိုမုတ်ဆိုးမတွေသူငယ်တွေကိုနှင်းဆဲတဲ့သူဧည့်သည်တွေကိုမတရားသဖြင့်ပြုတဲ့သူစသည်ဖြင့်ဖယားကိုကြောက်ရွံ့မှုမရှိဘဲနဲ့မတရားသဖြင့်ပြုနေတဲ့အတိုင်းအဝိုင်းကြားထဲမှာနေနေရသောယာကုပ်အမျိုးသားတွေကိုဘာပြောလဲဆိုမင်းတို့မကြောက်နဲ့မင်းတို့ကဆုံးရှုံးခြင်းတို့မရောက်ရဘူးလို့ဖယားရဲ့ဂတိတော်ကလာတာဖြစ်ပါတယ်။ဘာဖြစ်လို့ဖယားသခင်ကအဲ့ဒီဂတိကိုပေးရတယ်လဲဆိုလို့ရှိရင်ယာကုပ်အမျိုးသားတွေကဖယားသခင်ကို complain တက်လို့ဖြစ်ပါဘလို့ complain တက်လဲဆိုလို့ရှိရင်ကျမတို့ဘယ်နေရာမှာတွေ့ရမလဲဆိုဇာခရီအနာဂတ်တိကျမ်းအခန်းကြီး1အငယ်18မှာcomplain တက်တာကတော့သင်တို့ဒီ taro ဖျားကြီးနားတော်ညီးသည့်တိုင်အောင်စကားများကြ၏နားတော်ညီးသည့်တိုင်အောင်အဘယ်သို့ပြုမိသည်ဟုမေးသောဒူးစရိုက်ကိုပြုသောသူတိုင်း taro ဖျားရှိတော်၌ကောင်း၏ထိုသို့သောသူတို့ကိုနှစ်သက်တော်မူ၏ဟု၍၎င်းစစ်ကြောစီရင်တော်မူသောဖျားကအဘယ်မှာရှိသည်ဟု၍၎င်းဆိုတတ်ကြ၏နော်အဲ့တော့ဘလို့ complain တက်လဲဆိုဖျားသခင်ရင်စီရင်ခြင်းမလာသေးဘူးလားနော်ဒီလိုမျိုးမတရားသဖြင့်ပြုတ်နေတဲ့သူတွေကကောင်းစားပြီးသူတို့ကတော့ပျော်ရွှင်နေတာပဲဖြောင့်မတ်တဲ့သူတွေကတော့ခါလဲညီးတွားနေရတယ်ငိုကြွေးနေရတယ်ပင်ပန်းလိုက်တာဘာဖြစ်လို့သူတို့စီမှာစီရင်ခြင်းမလာသေးရလဲဆိုပြီးတော့ဘုရားကို complain တက်တဲ့အခါမှာဘုရားသခင်ကဘာပြောလဲဆိုတော့ငါကြားတယ်ငါကနားထိုင်းနေဘုရားနားလေးတယ်ဘုရားမမြင်တော့ဘုရားမဟုတ်ဘူးမြင်နေဒါကြောင့်မလို့လေမာလခိအနာဂတ်တိကျမ်းအခန်းကြီး3အငယ်5ထဲမှာကြောက်တင်တို့ကိုစစ်ကြောစီရင်ခြင်းကငါချင်းပြီလို့ပြောတယ်စီရင်ခြင်းဆိုတာလာမယ်ချင်းလာတယ်တဖြည်းဖြည်းနဲ့လာလဲရှိတယ်ဆိုတဲ့အကြောင်းအရာကိုဖော်ပြထားပါတယ်အဲ့တော့စစ်ကြောစီရင်ခြင်းလာမယ်ဘာဖြစ်လို့တုံ့နှိုင်းတုံ့နှီးနေရတယ်ဆိုလို့ရှိရင်ဘုရားသခင်ကဒီလူတွေပြောင်းလဲဖို့ရန်အတွက်ဘုရားသခင်အခွင့်ရေးပေးတယ်ညှော်လင့်နေတယ်တောင်းတနေတယ်ဆိုပြီးဘုရားရဲ့နှလုံးတော်ကိုကျွန်တော်တို့ကသဘောတော်ကိုကျွန်တော်တို့ကတွေ့ရတာအဲဒီနေရာမှာကျွန်တော်ဘယ်အကြောင်းအရာလေးကိုမှတ်မိသေးတယ်လဲအောက်မေ့မိတယ်လဲဆိုလို့ရှိရင်အာဗြဟံနဲ့အာဗြဟံရဲ့တူဖြစ်တဲ့လောတနေတဲ့တောတုံနဲ့ဂေါမောရာအကြောင်းကိုသွားပြီးတော့အမှတ်ရမိပါ။ဘာလို့လဲဆိုတော့တောတုံနဲ့ဂေါမောရာမြို့ကမြို့မှာနေတဲ့သူတွေကဘုရားသခင်ရှေ့မှာမတရားသဖြင့်ပြုတယ်။ဘုရားသခင်မကြိုက်တဲ့အလုပ်ကိုလုပ်တယ်။ဘုရားကိုမသိဘဲနဲ့လစ်လျူရှုတယ်ဆိုတော့ကျွန်တော်တို့ကသိရတယ်ပေါ့နော်။ဆိုတဲ့အခါမှာဒီမြို့ကိုဘုရားသခင်ကဖျက်ဆီးမယ်လို့ပြောတဲ့အခါမှာလေဘုရားသခင်ကလူတွေကိုသူ့ကိုယ်တိုင်ဖန်ဆင်းထားတာဖြစ်တယ်လို့လူတွေကိုအင်မတန်မှချစ်တယ်။ဒါကြောင့်မို့ဖျက်ဆီးမယ်လို့ပြောတဲ့အခါမှာလေတုံဆိုင်နဲ့နှောက်နှီးတယ်။ဒါကြောင့်မို့လို့သူ့အင်မတန်မှချစ်တဲ့အာဗြဟံကိုအရင်ဆုံးသွားပြောတယ်။အာဗြဟံကလည်းလူဖြစ်တဲ့အတွက်ကြောင့်လူသားချင်းစာနာစွာလူသားချင်းပိသစွာဖယားသခင်ရဲ့ပုံတံနဲ့အညီအသက်ရှင်သောလူသားဖြစ်တဲ့အတွက်ကြောင့်သောတုံနဲ့ဂေါမောရာမျိုးကိုမဖျက်ဆီးစေခြင်းဘူး။ဒါကြောင့်မို့သူကဗာပြောလဲဆိုဖယားသခင်အဲ့ဒီသောတုံနဲ့ဂေါမောရာမျိုးမှာလူအယောက်50ရှင်ဖယားသခင်ဖျက်ဆီးမလား။ဖျားတဲ့ကလုံးဝမဖျက်ဆီးဘူးလို့ပြောတယ်။နောက်လူယောက်40ဟုတ်လားအဲ့လိုနဲ့တဖြည်းဖြည်းနဲ့ short လာလိုက်တာလူ10ယောက်ရှိရောဖျားခင်ဖျက်ဆီးမှလားဆိုဖျားခင်ကလုံးဝမဖျက်ဆီးဘူးလို့ပြောတယ်။ဆိုတဲ့အခါမှာဘာဖြစ်လို့လူ10ယောက်လို့ပြောဆိုလဲကျမတို့ကကျမတို့သိတယ်ဟုတ်လား family လို့ပြောလို့ရှိရင်ကျမတို့အခုခေတ်ကတော့ family လို့ပြောလို့ရှိရင်နေနဲ့မရ2ယောက်ထဲပေါ့နော်တချို့ကကြတော့သားသမီးရှိရဲ3ယောက်ပေါ့ဒါပေမဲ့ Israel ခေတ် ID Abraham တို့ခေတ်တော့ဆို one family ဆို at least အနည်းဆုံးတော့ခါလဲ5ယောက်အထက်မှရှိဟုတ်လားဒီယောသတ်တို့ family ဆိုအနည်းဆုံး13ယောက်ဟုတ်လား12ယောက်ဆိုတော့ family တစ်ခုကိုပြောလို့ရှိရင် above 10 person ပေါ့နော်10ယောက်ထက်ကျော်ပြီးတော့ရှိတယ်ဆိုတော့ Abraham ပြောလိုက်တဲ့အကြောင်းအရာကသောတုံနဲ့ဂေါမောရာမြို့မှာဖျားသခင်ရဲ့ရှေ့မှာဖြောင်းမှတ်ပြီးဖျားသခင်ကိုမပြောင်းမလဲသောဖျားသခင်ကိုတစ္ဆာရှိစွာနဲ့ဖျားဘက်မှာရက်နေတဲ့ one family ရှိရင်စီရင်မလားလို့ပြောတဲ့အခါမှာဘုရားသခင်ကလုံးဝမစီရင်ဘူး။အဲ့ဒီသောတုံနဲ့ဂေါမောရာမြို့မှာ one family ပဲဘုရားသခင်ရှိမှာမမမမရက်ပြီးတော့ဘုရားသခင်ဘက်မှာတစ္ဆာရှိလုံးဝမစီရင်ဘူးလို့ပြောထားတယ်။သို့တော်လည်း one နဲ့ဆရာကောင်းတာကလောတာရဲ့ family ထဲမှာတော့မှဘုရားသခင်ဘက်မှာတစ္ဆာရှိသောမိသားစုဝင်ရှိပုံမရတဲ့အတွက်ကြောင့်မို့ဘုရားသခင်ကဒါဒီစီရင်ခြင်းကိုလုပ်ရတယ်ဆိုတဲ့အကြောင်းအရာကိုတွေ့ရပါတယ်။အဲ့တော့စီရင်ခြင်းကိုလာတယ်လို့ပြောတဲ့အခါမှာဘုရားသခင်ကအချိန်ပေးတယ်ဆိုတာတွေ့ရတယ်အချိန်ပေးတယ်ဘာဖြစ်လို့အချိန်ပေးတဲ့ဆိုဒီလူတွေနှောင်ထားရပြီးတော့ပြောင်းလဲမလားပြန်လှည့်မလားဆိုတဲ့အကြောင်းအရာကိုဘုရားသခင်ကအချိန်ပေးတယ်ဆိုတာကိုတွေ့ရပါတယ်ဒါကြောင့်မလို့ကျွန်မတို့ကဒီယာကုပ်အမျိုးကိုပြန်ကြည့်ရတဲ့အခါမှာယာကုပ်အမျိုးကိုသင်ဒီဖျား
ားရဲ့သားသမီးဖြစ်တယ်ဟုတ်လားဖခင်ရဲ့လူဖြစ်တယ်ဆိုလို့ရှင်အဲ့ဒီလိုမျိုးမတရားသဖြင့်ပြုတ်ပြီးတော့ဖခင်ကိုမကြောက်တဲ့လူတွေရဲ့အတိုင်းဝိုင်းထဲမှာနေရတော့ညာလေကြောက်ရွံ့ခြင်းမရှိနဲ့စိုးရိမ်ခြင်းမရှိနဲ့တုန်လှုပ်ခြင်းမရှိနဲ့သင်ကဘယ်တော့မှမဆုံးရှုံးဘူးဖခင်ရဲ့ကယ်တင်ခြင်းကသင်အပေါ်မှာတည်တယ်ဆိုတဲ့အရာကိုကျွန်တော်တို့ကတွေ့ရပါတယ်အဲ့ဒီတော့အဲ့ဒီလိုမပြောင်းမလဲပဲနဲ့တည်သောဂတိတော်ကိုပိုင်ဆိုင်ထားသောဖခင်သခင်ကိုကျွန်တော်တို့ကကိုးကွယ်နေတဲ့အခါမှာကျွန်တော်တို့ပြောင်းလဲတတ်တဲ့လူတွေရဲ့အသက်တာကဘာဖြစ်လာလဲဆိုတဲ့အခါမှာမပြောင်းမလဲပဲတည်တဲ့အသက်တာကိုကျွန်တော်တို့ကလည်းကူးပြောင်းရတယ်ပေါ့။ဘာလို့လဲဆိုကျွန်တော်တို့ဒီအရင်တော့ဆိုလို့ရှိရင်အလွယ်တကူဒေါသထွက်တတ်တယ်အလွယ်တကူစိတ်ဆိုးတတ်တယ်အလွယ်တကူစီရင်တတ်တယ်။သို့တော်လည်းအမြင်နဲ့ဖခင်ရဲ့မြင့်တာကမပြောင်းလဲဘူးဖခင်ရဲ့ဂရုဏာကမပြောင်းလဲတဲ့ခါမှာကျွန်တော်တို့အသက်တာကပြောင်းလဲရတယ်။ဘယ်လိုပြောင်းလဲရဆိုအတ္တသောပုံသဏ္ဍာန်ပြုပါ။အတ္တသောပုံသဏ္ဍာန်ဆိုတာကျွန်တော်တို့ဒီဖထာရဘုရားရဲ့သားသမီးဖြစ်ရသောအခွင့်ဟုတ်လားဖခင်သခင်ကဲ့သို့မြင့်တာမှာစိတ်ရှည်ရသောအခွင့်သီးခံရသောအခွင့်ခတ်သိမ်းအပြစ်တို့ကိုဖို့အုပ်ရတဲ့အခွင့်ဖခင်သခင်၌သခင်ယေရှု၌ခွင့်လွှတ်ခြင်းကိုပြုရသောအသက်တာကိုကျွန်မတို့ကပြောင်းလဲပြီးတဲ့အခါမှာအသက်ရှင်ရပါတယ်။ဒါကြောင့်မလို့ကျွန်မတို့ကလောကမှာနေတဲ့အခါမှာအထူးသဖြင့်ကျွန်မတို့ပတ်ဝန်းကျင်မှာနေတဲ့အခါမှာဘေးကားကလူတွေကပြောင်းလဲနေတယ်၊ပျက်စီးနေတယ်၊ဆုံးရှုံးနေတယ်၊မတရားသဖြင့်ပြုနေတယ်ဆိုကျွန်မတို့ပို့ပြီးတော့ဖခင်သခင်ဘက်မှာမပြောင်းမလဲသစ္စာရှိဖို့မပြောင်းမလဲသောဖခင်သခင်ကိုတို့၍ကိုးစားပြီးတဲ့အခါမှာဖခင်ဘုန်းတော်ထင်ရှားတဲ့အသက်တာနဲ့အသက်ရှင်မှုရန်အတွက်ဖြစ်ပါတယ်ဒီကနေ့အာဗြဟံကဖခင်သခင်ရှေ့မှာအာဗြဟံကဖခင်သခင်ရှေ့မှာခါလဲလူတွေအတွက်တောင်းပန်တကယ်လို့ပဲကျမတို့ကလည်းတောင်းပန်ပြီးတော့ကိုးစားဝင်ပြီးတဲ့အခါမှာဖခင်သခင်နဲ့စကားပြောဖို့ရန်ဖြစ်ပါတယ်ဒီမာလခိအနာဂတိကျအခန်းကြီး3ကဘုဒ္ဓအကြောင်းကိုပြောရလဲဆိုလို့ရှိရင်ရှင်ယောဟန်ဗတ္တိဇံဆရာယောဟန်ရဲ့အကြောင်းကိုပြောတာလို့လေဒီအနက်ဖွင့်ကျမ်းထဲမှာဖော်ပြထားပါအဲ့တော့ဗတ္တိဇံဆရာယောဟန်အကြောင်းကိုပြောတယ်လို့ပြောတဲ့အခါမှာเนาะဗတ္တိဇံဆရာယောဟန်အကြောင်းကိုပြောတဲ့အခါမှာသခင်ယေရှုကစီရင်ဖို့ရန်အတွက်လောကကိုကြွလာမှာဖြစ်တယ်လို့အဲ့ဒီလိုမျိုးပြောပါတယ်ဒါကြောင့်မလို့ဗတ္တိဇံဆရာယောဟန်ကပြောပါတယ်နောင်သားနဲ့ဆက်ဆိုင်တဲ့ဗတ္တိဇံကိုခံပြီးတဲ့အခါမှာဖျားဘက်ကိုပြန်ပြီးတော့လှည့်ဖို့ရန်အတွက်ကိုဗတ္တိဇံဆရာယောဟန်ကပြောထားတာဖြစ်ပါတယ်အဲ့တော့ဒီမာလခိအနာဂတိကျမ်းကဗတ္တိဇံဆရာယောဟန်ကိုယောဟန်ရဲ့အကြောင်းကိုကြိုပြီးတော့ပြောထားတယ်လို့လည်းအနက်ဖွင့်ကျမ်းထဲမှာဖော်ပြထားပါတယ်။အဲ့တော့ဗတ္တိဇံဆရာကဒီဗတ္တိဇံဆရာယောဟန်ကိုဘယ်လိုဘာဖြစ်လို့ပြောလဲဆိုငါသွားရလမ်းကိုပြင်တော့ငါဤတမန်ကိုဆေလွတ်မယ်လို့ပြောတဲ့ခါမှာဒါကဗတ္တိဇံဆရာယောဟန်ဖြစ်မယ်လို့ပြောတယ်။ဗတ္တိဇံဆရာယောဟန်ကလည်းဘာကိုပြောလဲဆိုသခင်ယေရှုကကြွလာလိမ့်မယ်။စီရင်ဖို့ရန်အတွက်ကြွလာလိမ့်မယ်။အဲ့ဒီလိုကြွလာတဲ့အခါမှာဟုတ်လားဖျားဘက်မှာတစ္ဆာရှိတော်သူဖျားဘက်မှာမှန်ကန်တော်သူနဲ့ဖျားကိုလိမ့်တယ်လှည့်စားပြီးတော့ဟုတ်လားပေါက်တက်ကြရလုပ်နေတဲ့သူတွေနဲ့ခွဲခြားလိမ့်မယ်ဆိုတဲ့ဟာကိုဗတ္တိဇံဆရာယောဟန်ကလည်းအတိအလင်းသူကလည်းသတိပေးပါတယ်ပြီးရခါမှာတိုက်တွန်းလို့ဆိုပါတယ်ဖရာပြည့်ချင်းဘက်ကိုပြန်လှည့်ဖို့အဲ့ဒီလိုလူတွေကြားထဲမှာအသက်ရှင်နေရတဲ့အခါမှာလည်းကြောက်ရွံ့ခြင်းမရှိဘဲနဲ့ဖရာဘက်ကိုတည်ဖို့ဖြစ်ပါတယ်အဲ့တော့ဖရာသခင်ရဲ့နာမတော်ကဆိုလို့ရှိရင်အမြဲတမ်းတည်မြဲသောဖရာဖြစ်တယ်ပြောင်းလဲခြင်းမရှိသောဖရာဖြစ်တယ်ဒီဟာကသူ့ရဲ့ကြီးမြတ်သောဖရာသခင်ရဲ့ကြီးမြတ်သောနာမတော်ဖြစ်တယ်ပြောင်းလဲခြင်းမရှိဆိုတဲ့ဟာကဖရာရဲ့ကြီးမြတ်သောဗတိညင်ဖရာရဲ့ကြီးမြတ်သောနာမတော်ဖြစ်ပါတယ်ဒါကြောင့်မလို့ဒီနာမတော်အောက်မှာကျမတို့ကအသက်ရှင်နေတဲ့အခါမှာကျမတို့ပတ်ဝန်းကျင်မှာဘလို့ပဲရှိနေပါစေကျမတို့ကိုအမြဲတမ်းကြွယ်ကပေးမယ်ဖရာအပေါ်မှာပဲကျမတို့ကယက်တည်ပြီးတော့ကိုးစားပြီးတဲ့အခါမှာကျမတို့ရဲ့ဘေးပတ်ဝန်းကျင်ကြီးပြောင်းလဲသွားဖို့ရန်အတွက်ကျမတို့ကကိုယ်စွမ်းရှိသမျှဉာဏ်စွမ်းရှိသမျှဖရာကိုကိုးစား၍စက္ကအစီခံဖို့ရန်အတွက်တိုက်တွန်းခေါ်အားပေးလိုက်ရပါတယ်အရောက်ချင်းစီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ။